တို့ဆိုရတိလူတရားလုံးရဆိုရသစ်ပေါ်ရေကဘာတိအောင်ကျွန်တော်တို့လူလူတရားလုံးကကဘာကိုချပြဖို့လိုအပ်ပါတယ်အဲ့လိုလိုအပ်တဲ့ချိန်မှာကိုကျော်ဈေးရောက်မယ်ချင်းဒီရည်ရွယ်ရင်းနဲ့ကျွန်တော်ဘူးတစ်ပိုက်ရှင်းပါပြလို့ရပါတယ်စစ်ကောင်စီကထုတ်တဲ့ပြစ်စင်းမှန်နေမြတ်ငါတို့မယောင်ချဘူးခင်ဗျားတို့ဈေးရတယ်မယောင်ချရင်ကြံတဲ့ပြည်သူလူထုတွေတောင်းဆောင်ဝယ်ယူမှုမရှိပါဘူးအဲ့တော့ခင်ဗျားတို့ဈေးရတယ်ကအင်မတန်မှရေးကြည့်ပါလေစစ်ကောင်စီထုတ်တဲ့ပြစ်စင်းမှုဟူတဲ့များကိုခင်ဗျားတို့ရောက်ချကြပါနဲ့ဘူးတစ်ပိုက်ရှင်းပါပေးကြပါလို့ဆိုတော့မြန်မာနဲ့တောင်းဆိုပြန်တယ်ကျော်ကူကလူရည်ရွယ်ဆုံးဈေးရောက်နေတာတောင်းတမှုမှုရောင်းလို့ရတယ်လားအဲအချိန်မှာစိတ်ကောင်းစီဝင်ရောက်လာမယ်ဆိုတော့စီးနေလာမယ်ဆိုမပြည့်ရက်တွေခင်ဗျားရဲ့လူရည်ရွယ်တွေဈေးရောက်ဝယ်ပြီးအနောက်ဆက်ဖြစ်တော်လာလို့ဖြစ်နိုင်ပါတယ်နောက်ဒီကကျွန်တော်တို့လူလူပြည့်ရလုံးစီးပွားရေးချုံနေကောင်းမှုနေမှာနိုင်ငံကျွန်တော်တို့နိုင်ငံကိုစုအောက်ချောင်းနေတဲ့အစိုးရကောင်းမှုမှာလူလူပြည့်ရလုံးကျေဝဲပေါက်ကမ်းအစီအစဉ်မှာဖြစ်ပါတယ်အခုကတားတို့ဈေးရောက်နေတယ်ကျွန်တော်နိုင်ငံကြီးမှာတော့တက်ပြောင်းလဲမှုမရှိဘူးအောက်ကျောင်းနေတဲ့မင်းစနစ်မကောင်းဘူးဆိုရင်ခင်ဗျားတို့ဈေးရတယ်ဈေးဝဲပေါက်ကမ်းမှုအစီအစဉ်နိုင်ပါမလားကျွန်တော်နိုင်ငံကြီးတော့တက်ပြောင်းလဲမှုမရှိဘူးဆိုရင်တောင်းဆိုတူလာခင်ဗျားတို့ဈေးရစီမှာစီစီကားကားနဲ့လာရောက်ဝယ်ယူရမလားဒါခင်ဗျားတို့ဈေးရနေထိုက်တိုက်တက်ရောက်မှုရှိတဲ့ဘောတရားမှာအဲ့တော့ခင်ဗျားတို့အနေနဲ့ဘောပေါက်နားလည်သိကျင်တာကစစ်ကောင်စီကထုတ်တဲ့ပြစ်စင်မှန်တဲ့ငါတို့ရောင်းဘူးဆိုတဲ့ဂူတပိတ်ကိုစစ်ပါပေးပါနောက်တစ်ခုကခုနကျွန်တော်ပြောတဲ့စကားတိုင်းပဲကျွန်တော်ကိုယ်စုံဝင်ဖြတ်တော့ရေးအင်မလာရေးကြည့်ပါလေ25ရက်နေ့ဒါမဲ့25ရက်နေ့မှာကျွန်တော်တို့စောက်ပြတ်မှာပါအဲ့စောက်ပြတ်မှုကိုကျွန်တော်တို့ကအနာရရှိဖို့အတွက်ကျွန်တော်လူလူပြည်ရလို့ဒီနိုင်ငံအသွင်းမှာရှိတဲ့ပြည်သူတရားလုံးကဒီတော့ဆုံးဝင်ပြတ်တော့ရေရောချင်းမပင်ရေခင်ဗျားတို့ကျွန်တော်တို့တောင်းကောင်းမှုမှုအောက်ချောက်တဲ့မင်းလက်ထက်မှာဒီငွေကိုပေးဆောင်ရေအဲ့ဒါလေးကိုခင်ဗျားတို့ကျွန်တော်တို့လူ့တရားလုံးဘိတ်ပေါက်စံတာပြရမှာပါအဲ့လိုမှမဟုတ်ဘူးဆိုရင်ခင်ဗျားတို့ကျွန်တော်တို့တတ်တဲ့လက်ခံရမှုတွေစစ်ကောင်စီရသွားပါလိမ့်မယ်အဲ့လိုခင်ဗျားတို့ကျွန်တော်တို့တတ်တဲ့လည်းနဲ့ခင်ဗျားတို့ရတော့ရင်ခင်ဗျားတို့ကုလို့ရေးစစ်နေထိုင်လို့ရမယ်လို့ခင်ဗျားတို့တွေးထားပါတယ်လားအခုလို့ဈေးအေးစစ်ဝယ်လို့ရမယ်လို့ခင်ဗျားတို့တွေးထားပါတယ်လားဟုတ်ပါဘူးဟုတ်ဆိုင်မှာမဟုတ်အေးစစ်စားလို့မရတယ်လို့ဈေးရောင်းဝယ်မှုလည်းအေးစစ်ရောင်းလို့မရဘူးဆိုတော့ခင်ဗျားတို့ဘောပေါက်နားလည်ပေးတာအဲ့ဒီခင်ဗျားတို့ ਨੇ အားလုံးကတက်ဆိုင်နေပါတယ်ဘာလို့လဲခင်ဗျားတို့ကဒီနိုင်ငံမှာနေထိုင်တဲ့ပြည်သူတွေဖြစ်လို့မဟုတ်ဒီနိုင်ငံမှာဖြစ်ပြနေတဲ့အစ်ပြက်အားလုံးကခင်ဗျားတို့ပြည်သူတရားလုံးနဲ့တက်ဆိုင်နေပါလေ။ဘယ်သူတွေဘလို့ပဲလုပ်လို့ငါတို့နဲ့မဆိုင်ဘူး။ကိုလုံးမကိုစားမယ်ဆိုတော့အသွေးတွေမသွေးကြပါနဲ့။အဲ့အသွေးကခန်းညံ့သွေးပါ။ခန်းညံ့အသွေးဖြစ်တဲ့ခင်ဗျားတို့ခန်းညံ့မသွေးနိုင်ကြပါဘူး။ကိုကျွန်တော်တို့အားရလို့မကျွန်တော်တို့ဒီလမ်းမပေါ်တော့ရှင်သွဲလာတာမဟုတ်ပါဘူး။ကျွန်တော်တို့တက်တဲ့ရဲပြီးမှကျွန်တော်ရှင်းပါ။ဒီလမ်းမပေါ်တော့ကိုခင်ဗျားတို့ခံကိုကျွန်တော်ရောက်ချီရတာပါ။အဲ့အချိန်မှာကျွန်တော်ဖမ်းဆီးတော်မယ်ကျွန်တော်ပြောလို့မရဘူးအားရလို့ကျွန်တော်ဓာတ်ပြီးဘိမ့်မောက်နေရမှာမဟုတ်ဘူးအဲ့အတွက်ပြည်သူပြည်သူအနေနဲ့ငားလဲတော့ပေါက်ပေးနေတယ်တရလုံးပါဝင်ပေးနေတယ်ကိုကျွန်တော်ပြောနေတယ်အားလုံးကြောက်ပြောနေပြည်သူပြည်သူကိုယ်နဲ့တိုင်လို့နေနေကြတယ်ဒါမကောင်းတဲ့အတွေးတွေပါအဲ့အတွေးလေးတွေကိုပြည်သူပြည်သူအနေနဲ့သူ့ပြည်ကြောင်းလဲပေးနေတင်ပါတယ်ဒါမှသာကျွန်တော်တို့လူသားချင်းညဟုတ်ပြီကျွန်တော်နိုင်ငံမှာတရားစာရတွေပေါ်များတယ်ငါကစင်းရနေတာလေလူသားချင်းညာပြင်းလို့ဗျာတရားစာရဆိုတဲ့တဘာဝအရင်ပြင်းကောင်းမှုစရာမလိုဘူးလူသားချင်းပြင်းကောင်းမှုကိုလိုအပ်တယ်ခင်ဗျားတို့ကျွန်တော်တို့ပြည်သူတွေရဲ့အသွေးတွေကလူသားချင်းညာပြင်းနေတယ်အဲ့ညာပြင်းမှုကြောင့်ကျွန်တော်နိုင်ငံစောက်ပြတ်တက်ပြီးဝဲတင်နေရအဲ့ညာပြင်းတဲ့လူသားချင်းပြင်းကိုတုံးတက်ပြောင်းလဲအောင်ငါတို့ဘလို့တိစောက်မလဲဆိုတဲ့အသွေးတွေတွေးပြကြပါဒါမှမဟုတ်ကျွန်တော်နိုင်ငံတိုးတက်ပြောင်းလဲမှာပါတရားစာရပေါ်ပြကြမလို့စစ်ဘက်ပြည်နိုင်ငံကိုကျိုးစက်နိုင်ငံမှာဘယ်တရားစာရမှမရှိဘာကြောင့်တိုးတက်နေရလဲဓမ္မအလဲမှာဘာလို့ဝင်ကြွားနေရလဲလူသားအရေးနဲ့ကောင်းမလို့ခုကျွန်တော်နိုင်ငံမှာရေထမ်းတဲ့ပြည်သူတွေလူသားအရေးနဲ့ညံ့ဖြစ်တယ်လို့အဲ့ဒါကိုတောင်းတောင်းနားလည်ပြီးတတ်ပါခုကျွန်တော်ထွက်လာတယ်လူလူဒီလူလူက
မိဘပြည်သူတွေပေါက်ဖွားလာတဲ့လူလူပါပဲအခုလက်နက်ကန်တိုက်ပွဲဝင်ပေးနေခင်ဗျားတို့ကာဝဲပေးနေတဲ့လက်နက်ကန်တော်လှန်ရေးရဲဘော်တွေကလည်းခင်ဗျားတို့မိဘပြည်သူတွေပေါက်ဖွားတဲ့ရဲဘော်တွေပါပဲအဲ့အတွက်အရာရာအတိုင်းမှာကျူတော်တိုင်းမှာလက်နက်ကန်တိုက်ပွဲဝင်ဖြစ်စေကျွန်တော်လာမဘော်တို့ရှင်သွားပြီဖြစ်စေဒါမှမဟုတ်ခင်ဗျားတို့ရဲရောင်းရင်းနဲ့ဘူးတစ်ပိုက်ကျင်းပါပြီဖြစ်စေကျွန်တော်တို့အားလုံးဟာမြေတင်နေမြတ်တိုက်ပွဲဝင်နေဖို့လိုအပ်ပါတယ်တော်လာပေးဖို့လိုအပ်ပါတယ်ဒီချိန်ကကျွန်တော်တို့ပြက်ရဲချင်းရဲ့အချွေရောက်နေလာပြီ25ရက်ကမှဆုံးပြမဲ့အစည်းအဝေးမှာကျွန်တော်တို့ကရှောင်းနေသွားပြီဆိုရင်တော့ခင်ဗျားတို့ဒီလိုအေးအေးဆေးဆေးရောင်းချရလိမ့်မယ်လို့ခင်ဗျားတို့တွေးမထားပါနဲ့အဲ့အတွေးမှားပါတယ်ကျွန်တော်နိုင်ငံကြီးဒီချက်ဆုံးပြတ်သွားမလားဒါမှမဟုတ်တိုးတက်ကောင်းမလားဆိုတာမိဘပြည်သူတွေပေါ်မှာပဲအဲ့ခေတ်ကကြပါတယ်